Oh, darling, see how much he taught me to get your boy. Took you look check. ตานิโกเลี่ยวเทียะทุ่งสันในกว่ากูจี้ซုံးบ่ดีก็တော့จี้เล็ดอะตะบาวะเปียวเสียชี้เสียหาตากาลีกามาเลยโอเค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 โอ
ဘယ်နဲ့ကြိုးမကမ်းမှမသိဘူးအဲ့လိုမျိုးပုံစံလေးအကိုရှိမှကြာကိုချစ်တဲ့သူမချစ်ကြအောင်စားပြီးတော့ထိုးကျိတ်သက်ပုံပေါ်တော့ပြေခွေကြရမှသဘောကျအဲ့လိုပုံစံလေးပါตาอีตาลีเนี่ยตุ๊กตาดิมาญีโก4รอบตัวญีโก4รอบเนี่ยตังเงิน4รอบกูจ่ายเอาซะไอ้ญีโก4รอบอ่ะเนี่ยตังเงิน4รอบอ่ะตะหยอดตะမျိုးสิบ่ตะหมออ่ะဆိုရင်ဒါဆရာကြီးလောက်တာအမကကြတော့ရှာရှီတာအပြင်ကရတာတိုင်းပေါ့ရှာရှီတာအဲဟိုဟာရင်လက်ကကြတော့ तू อ่ะတိုင်းတိုင်းသမားဟောတော့အဲ့လိုမျိုးလေးရေကဲပါဟောဒီပါလေအချင်းချင်းနေပါအောင်ချင်းချင်းနေပါအောင်နော်မင်းတို့ကမင်းတို့မင်းတို့နော်မင်းတို့ငါနောက်ဆက်ပြီးထားရအောင်ငါတောင်းမှန်းနဲ့ဒုက္ခရတာတော့ဒီကမှတော့ကြီးရွာရွာမှာပေါ့ကြီးရွာမှာရွှင်ရွှေကြီးရဲ့အဖေညာနေတုတ်ဆောင်တာလာမကြိုက်ငယ်အေးဒီကတော့ဟိုဟာလေဟာတာရောဒရာမာရောဒရာမာဆိုတော့အရင်မဟုတ်လေဟာတာရောဒီမိသားစုတွေရောတငယ်ချင်းတွေရောအဲပြောအပျော်လေးတွေရောပါတယ်ဆိုတော့ဟာတာဆိုလည်းတအားကြီးလို့ဟိုလိုကြီးမဟုတ်ပဲနဲ့ထွက်သူလေးအဝင်ခွင်ကြလေးနေနေရှိရတဲ့ဟာဆိုတော့အမကမှအစုံမဲ့ fighting ဆိုလဲရင်လက်ပြောင်လုံးပါတယ်ရင်လက်ကိုလည်းတိုင်းနေချခိုင်းတာအဲဆိုတိုင်းနေကြဆိုအစုံလေးကြည့်ရမယ်လေဟောအဲဆိုပထမကားဆိုအမဟိုဟာဆို drama အလေအားဆိုဒါမတို့ fans fancy အမဆိုတစ်ခါမှမမြိုက်ဘူးရေကူးဝတ်စုံနေနေရချောင်းသားမှာအဲရေကူးဝတ်စုံနေဒီကားလေးကကျတော့အမဟာဟာတာလေးရောအစုံမဲ့ဟောဒီကားလေးပို့ပြီးတော့ရေးရမယ်လို့ထင်တယ်ဟော